တောင်ငူမြို့နယ်ကေတုမတီမြို့တဲ့မင်းကြီးဆွေလန်းရက်ကွက်ကလူများရှင်မှာရိုက်နှက်ပြီးအသက်ခံခဲ့ရတဲ့တမတော်ရေတက်အငိမ့်စားပုံမူအသက်49နှစ်အရွယ်ဦးစိုးလင်းတန်းနဲ့ဇနီးဖြစ်သူအသက်45နှစ်အရွယ်ဒေါ်ချောစုစုလင်းတို့ကိုဖေဖော်ဝါရီလ23ရက်နေ့မနက်ပိုင်းကရန်ကုန်မြို့မင်္ဂလာတော်မြို့နယ်ကရေဝေးတုတ်တံမှာတကြိုခဲ့ပါတယ်အမှုဖြစ်စဉ်ကတော့ဖေဖော်ဝါရီလ22ရက်နေ့မနက်ပိုင်းမှာဦးစိုးလင်းတန်းတို့ဇနီးမောင်နှံကအသက်15နှစ်အရွယ်သမီးဖြစ်သူနဲ့အတူရန်ကုန်ကနေတောင်ငူကိုရောက်ရှိလာခဲ့ပါတယ်။အဲဒီနောက်တောင်ငူမှာနေထိုင်တဲ့ဦးတိုးကြည်တို့တားဖစီကနေလွန်ခဲ့တဲ့2012ခုနှစ်မှာဝယ်ယူခဲ့တဲ့အိမ်ရှံမြေနဲ့ပတ်သက်ပြီးမြေကရန်တက်တန်းတိုးဖို့အတွက်မဲ့ပုံတင်နဲ့အိမ်ထောင်စုစည်ရင်မိထုကိုတောင်းယူခဲ့ရကနေစကားများရန်ဖြစ်ခဲ့ပြီးအသက်ခံခဲ့ရတာဖြစ်တယ်လို့ရဲမတ်တမ်းမှဖော်ပြထားပါတယ်။အဲ့ဒီလူတက်မှုဖြစ်ပွားခဲ့တဲ့ဗီဒီယိုဖိုင်တစ်ခုကလည်းအခင်းဖြစ်ပွားတဲ့နေ့မှာပဲလူမှုကွန်ရက်ဆာမျက်နှာမှာပြန့်နှံ့ခဲ့ပြီးတဲ့နောက်ဝေဖန်မှုတွေမြင့်တက်ခဲ့တဲ့အပြင်လူတက်မှုကျူးလွန်သူတွေကိုတည်တံပေးဖို့အထိတောင်းဆိုမှုတွေရှိခဲ့ပါတယ်။လက်ရှိမှာတော့လူတက်မှုကျူးလွန်ခဲ့သူတွေဖြစ်တဲ့အသက်86နှစ်အရွယ်ဦးတိုးကြည်နဲ့သူ့ရဲ့သားဖြစ်သူအသက်52နှစ်အရွယ်ရဲဝင်းဆိုသူတို့ကိုရဲတပ်ဖွဲ့ကဖမ်းဆီးစစ်ဆေးနေပါတယ်။ကျွန်တော်တရင်ဟောက်ရင်းနိုင်ပါ